မြားဖျားဖူးမြင့်နိုင်မဲ့မဟာဆေးဝင်ကပါအားလင်း90တချိန်ကဖျားဘူးတွေနဲ့အရန်စီကားခဲ့ပြီအခုနောက်ပိုင်းပြန်ဖွင့်တာမကြသေးတဲ့အင်းစိန်မျိုးနယ်ရဲ့ဂုံဆောင်တမိုင်းဝင်နေရာတစ်ခုကိုရောက်ရှိနေတာဖြစ်ပါတယ်မူလအစမဟာဆေးဝင်ကပါစီရတော့ဦးသူရိယတီထောင်ဖန်ဆင်းတော်မူတဲ့မဟာဆေးဝင်ကပါအားလင်း90ကျောင်းတိုက်တော်ကြီးဟာအင်းစိန်မျိုးနယ်ရဲ့ဂုံကြီးကိုကိုမှာအပါဝင်ဖြစ်တဲ့စော်ဝါးကြီးကုန်းမှာတည်ရှိနေတာဖြစ်ပါတယ်စော်ဝါးကြီးကုန်းဆိုတဲ့အမည်ဟာတကယ်ကိုတမိုင်းဝင်အမည်ဖြစ်တယ်ဆိုတာပြောစရာမလိုအောင်ထင်ရှားပေါ်လွင်ပါတယ်စော်ဝါးကြီးကုန်းဖြစ်လာမဲ့အခုနေရာရဲ့တောင်ဘက်မှာရှမ်းစော်ဝါမောင်နှမ3ဦးဟာအင်းဝဘရင်သတို့မင်းစောလက်ထက်ထဲကဟော်နှန်းဆောက်ပြီးနေထိုင်ခဲ့ကြတာဖြစ်ပါတယ်ဒီလိုတမိုင်းဝင်နေရာတစ်ခုကို1950ပြည့်လို့နှစ်တွေမှာမဟာဆေးဝင်ကပါဆရာတော်ရဲ့လို့အမည်ထင်ရှားလာမဲ့ဦးသူရိယစတင်ရောက်ရှိလာပြီးသာသနာပြုလုပ်ငန်းတွေကိုလှုပ်ဆောင်ပါတယ်ဆရာတော်ရဲ့သာသနာပြုလုပ်ငန်းတွေမှာဘိုးတော်စော်ဘွားတွေကလည်းကူညီဆောင်မတဲ့အတွက်ပုံမအောင်မြင်လာပါတယ်မဟာဆေးဝင်ကပါအားလင်း90ကျောင်းဝင်းထဲမှာအထင်ရှားဆုံးကတော့ဘုံ90နဲ့တိဆောက်ထားတဲ့အားလင်း90ဘုံအမြင့်အကွေးတစ်ထောင်အကောက်တစ်ထောင်ဆောင်တဲ့မဟာဆေးဝင်ကပါအားလင်း90ကျောင်းတိုက်ကြီးညိုပွဲအလွန်ကောင်းလာတဲ့မြဖျားရုပ်ပွားတော်ကြီးနဲ့မူလပထမမဟာဆေးဝင်ကပါဆရာတော်ရဲ့ကျွင်းကြံရစ်တဲ့မပုံမတိုးတဲ့ရုပ်ကလတ်တော်တို့ပဲဖြစ်ပါတယ်ဆရာတော်ဦးသူရိယရဲ့သာသနာအမွေနဲ့အဖြစ်ကျွင်းကြံရစ်တဲ့ကျောင်းတိုက်တော်ကြီးကသာသနိကအဆောက်အဦတွေရုပ်တုတွေဟာရန်ကုန်မြို့မှာရှိတဲ့တခြားသာသနိကအဆောက်အဦတွေနဲ့မတူဘဲတမူထူးခြားတဲ့ဘိတုကလက်ရာတွေနဲ့တိဆောက်ထားတာကိုဖူးမြင်တွေ့ရှိရပါတယ်အထူးသဖြင့်အားလင်း90နဲ့မြဖျားကင်းဝတ်ဆံဖျားခန္ဓာကိုယ်တိုက်ရဲ့အဆောက်အဦဘိတုကလက်ရာတွေဟာတာမန်မဟုတ်တဲ့ပုံစံတစ်မျိုးကွဲထွက်ပြီးအင်မတန်ခမ်းနားလှပပါတယ်တချိန်ကအင်းစိန်မြို့နယ်ရဲ့အမြင့်ဆုံးအဆောက်အဦတစ်ခုလို့ပြောလို့ရတဲ့အားလင်း90ဘုံမြင့်ပေါ်တက်ကြည့်ရင်မင်္ဂလာတုံးလေစိတ်ကနေလေရင်တွေပြန်တက်သွားတာကိုအဲ့ဒီခေတ်ကအနီးကပ်ကြည့်ရှုလို့ရတဲ့ထူးခြားတဲ့နေရာဖြစ်ပါတယ်အားလင်း90ဘုံအမြင့်ရဲ့ရင်ပြင်မှာလဲတိဆောက်ခဲ့တဲ့တမိုင်းချက်လက်တွေကိုကြောက်စာစိုက်ထူပေးထားပါတယ်စီရန်တိတ်တထုတရမောတဲ့ဇေတုသာသနာတော်နှစ်2500နှစ်ခုကောဇာတက္ကရာ1320ပြည့်နှစ်ကစုံလာဇန်9ရက်အင်္ဂါနေ့ညနေ9:00နာရီအချိန်တွင်တရားကြည်လင်ပါရမီရှင်သာသနာပြုပုဂ္ဂိုလ်ကျော်ဆေးဝင်ကပါဆရာတော်ကြီးအဋ္ဌံဖြင့်စုထူးပံကတိဆောက်တော်မူသောအားလင်း90ဘုံမြင့်ကိုနိုင်ငံတော်သမ္မတကြီးဦးဝင်းမောင်ကိုယ်တိုင်ရွှေအုပ်မြစ်တော်ချတော်မူသည်22ရက်4လပိုင်း58 1958ခုနှစ်တဲ့အားလင်း90ဆိုတဲ့သဘောဟာမြင့်မို့တောင်မှာရှိတဲ့တောင်ခပန်စွန်း90ကိုအတူယူပြီးတိဆောက်ထားတာဖြစ်ပါတယ်ပထမအားလင်းမှာနဂါမင်းဒုတိယအားလင်းမှာဂလုံမင်းတတိယအားလင်းမှာဂုံမန်းစရုဒ္ဓအားလင်းမှာဘလူယခပြင်စမအားလင်းနေရာမှာစတုမဟာရီနမင်းကြီး၄ပါးနေထိုင်တဲ့ပထဝီရှုမြင်ချက်ကိုအတိတ်ပဲဖော်ဆောင်ပြီးတိဆောက်ထားခြင်းဖြစ်ပါတယ်မဟာဆေးဝင်ကပါကျောင်းတိုင်းမှာတိဆောက်ထားတဲ့အားလင်း90ရဲ့အပေါ်ဆုံးထက်ပြင်စမအားလင်းနေရာမှာတော့နောင်ပွင့်တော်မူမဲ့ရီမီဒီယာမြတ်စွာဘုရားကိုပူဇော်တဲ့အနေနဲ့လက်ရှိတုတိတာနတ်ပြည်မှာရောက်နေတဲ့အလောင်းတော်နတ်သားရုပ်ကိုထားရှိပါတယ်အားလင်း90အပေါင်းဝဲမဟာဆေးဝင်ကပါကျောင်းတိုက်တော်ကြီးတစ်ခုလုံးကိုဆေးဝင်ကပါဆရာတော်ကြီးအိမ်မက်ရစတင်တိဆောက်ဖို့အကြောင်းဖန်လာခဲ့ပြီးအဲ့ဒီခေတ်ကကရင်လူမျိုးဖြစ်တဲ့သမရာကြီးမန်းဝင်းမောင်ကိုယ်တိုင်အုံမြင့်ချတိဆောက်ပေးခဲ့ခြင်းဖြစ်ပါတယ်ကရင်လူမျိုးသမရာကြီးကအုံမြင့်ချပေးခဲ့တဲ့ဘူမိနဲ့တန်မြင်းနေရာကြောင့်လားမသိပေမဲ့အင်းစိန်မြို့နယ်ရဲ့ထင်ရှားတဲ့ပွဲတော်တစ်ခုဖြစ်တဲ့ကရင်နှစ်သက်ကူပွဲတော်ကိုလည်းမဟာဆေးဝင်ကပါအားလင်း90ကျောင်းဝင်းထဲမှာနှစ်စဉ်နှစ်တိုင်းစီကားတိုင်းမြတ်စွာကျင်းပလေးရှိပါတယ်ကျောင်းတိုက်ကစားထွက်တဲ့ပွဲစည်းတဲ့ဟာအင်းစိန်ပန်းညံတိုင်အောင်တမျောတခေါ်ရှိပြီးရှောက်လေခဲ့မှုတဲ့ငယ်ဘွားအမတ်တရတွေကိုတောင်ပြန်လဲတတိယမိပါတယ်စာပေမှတ်တမ်းများအရ1982ခုနှစ်တကြံကာလကစလို့ဝင်ကဘာပွဲတော်ကြီးကိုစတင်ကျင်းပခဲ့တယ်လို့ဖော်ပြထားပါတယ်မြဖျားစံပေတော်မူရာ
ခန္ဓာကိုယ်ရီတိုက်ကိုဝန်းရံထားတဲ့အကွေ့တစ်ထောင်အကောက်တစ်ထောင်ဝင်ကဘာလမ်းထဲကိုဝင်ရောက်သွားရင်ထွက်ပေါက်ကိုပြန်တွေ့ဖို့တနာရီခွဲလောက်ကြာမြင့်ကြောင်းသိရပါတယ်။အရင်ကအချိန်မီဝင်ထက်နိုင်တော့လဲနောက်ပိုင်းမှာတော့ဝင်ကဘာလမ်းကြားတွေထဲမှာဒူးစိတ်သမားတွေနဲ့တမီးသားစုံတွေခိုးအောင်နေထိုင်လာတဲ့အတွက်ဝင်ကဘာဘိုးတော်ရောက်မှသာဝင်ပြပါတော့တယ်။မြဖျားကင်းဝတ်စံပေတော်မူရာခန္ဓာကိုယ်ရီတိုက်ထဲဝင်ရောက်တဲ့အခါဖျားဘူးသူနေပါတာကြောင့်လျှက်စစ်မိအလင်းရောင်မပေးထားပေမဲ့လည်းဖျားရှင်သတင်းသုံးတဲ့နေရာကိုတော့တဘာဝအလင်းရောင်ကောင်းကောင်းရအောင်တိဆောက်ထားတာတွေ့ရပါတယ်။အစာအုပ်အမိုးတွေကအခုံးပုံတံဖြစ်နေတာကလည်းထူးခြားနေပါတယ်။အတွင်းထဲမှာဖျားရုပ်ဝါတော်တွေသရုပ်ဖော်ပကြီးကားတွေမြန်မာမှုလက်ရတွေစတဲ့ရှေးအောင်လက်ရအများပြားကိုဖူးမြော်တွေ့ရှိရပါတယ်။အထူးခြားဆုံးနဲ့အသက်ပဲဆုံးကတော့ဘန်ကောက်မှာရှိတဲ့ဇင်းမဲ့လက်ရအတိုင်းပူဇော်ထားတဲ့ထိုင်တော်မူမြဖျားရုပ်ဘွားတော်မြတ်ကြီးပဲဖြစ်ပါတယ်။အင်းစိန်မြို့နယ်မှာအခုလောက်ကြီးမားတဲ့မြဖျားရုပ်ဘွားတော်မြတ်ကြီးသတင်းသုံးနေတာသိရှိသူနည်းပါးလာပါတယ်။မင်း69ဝယ်ခဲ့တဲ့ဆိုတဲ့ဘုရားဆင်းလူတော်အပါဝင်တမိုင်းတန်မိုးကြီးတဲ့ရှေးအောင်ပစ္စည်းတွေကိုတော့အများပြည်သူဖူးမြော်ကြည့်ရှုနိုင်တဲ့မူလနေရာမှာမထားတော့ပဲလုံခြုံစိတ်ချရတဲ့နေရာမှာပြောင်းရွှေ့သတင်းသုံးစေတယ်လို့လည်းသိရပါတယ်။ပြန်လည်စီကားလာရင်တော့မူလအတိုင်းပြန်လည်ဖူးမြင်ရမယ်လို့ထင်ပါတယ်။မူလအစမဟာစေဝံကဘာဆရာတော်ဥဒုရိယအလောင်းလျာအားဟန္တာဝရီ district ကုန်းညံကုန်းမြို့တောချောင်းရွာမှာခမဲတော်ဥပစိန်မဲတော်ဒေါ်မေဝါတို့ကနေမြန်မာကောစာတက္ကရာ1289ခုနှစ်တော်သလင်းလားပြည့်ကျော်8ရက်တောက်ကြနေ့မနက်8နာရီမှာဖွားမြင်တော်မူခဲ့ပါတယ်။1296ခုနှစ်မှာရဟန်းဘဝရောက်ရှိခဲ့ပြီးမဟာစေဝံကဘာကျောင်းလိုက်တော်ကြီးတီထောင်ဖန်ဆင်းတော်မူခြင်းအပါအဝင်သာသနာပြုလုပ်ငန်းတွေအမြောက်အများပြုလုပ်ခဲ့ပြီး1332ခုနှစ်တက်တော်55နှစ်ဝါတော်35မှာဘဝနှစ်ထပ်ပြန်လွန်တော်မူခဲ့ပါတယ်။ဆရာတော်ရဲ့ကျွင်းကြံတဲ့ရုပ်ကလပ်တော်ကိုလောင်တိုက်တော်ကနေစံချောင်းတော်ကိုပန်းရထားဖြစ်တွင်းဆောင်တဲ့လမ်းခီးမှာလှေကားလန်းကျိုးကြတဲ့အတွက်အောက်မှာရှိနေကြတဲ့အပိသက်တွေကမှမေတော်ဤတော်မေဝါထံရုပ်ကလပ်တော်ပြုတ်ကြပြီးပြမိပါတယ်။အဲဒီဝေဒနာကြောင့်ပဲမေတော်ကြီးဟာနေရာမှာကွယ်လွန်နှိမ့်ဆက်ရောက်ခဲ့တဲ့တမိုင်းဖြစ်ရကလည်းထူးခြားဆန်းကျက်ပါတယ်။ဆရာတော်ဥဒုရိယရဲ့ရုပ်ကလပ်တော်ဟာလည်းမပုတ်မတိုးတဲ့အတွက်အခုထိတိုင်းစံကြောင်းတော်မှာအပူဇော်ခံထားရှိပါတယ်။မဟာစေဝံကဘာဆရာတော်ဥဒုရိယပြန်လွန်တော်မူပြီးနောက်စက္ကန့်နဲ့ဆရာတော်ရဲ့ပြုစုပြိုးထောင်ကြိုးပမ်းမှုများကြောင့်မဟာစေဝံကဘာကျောင်းလိုက်တော်ကြီးဟာအင်းစိန်မြို့နယ်ရဲ့ဂုံကျက်တည်ဆောင်တဲ့တမိုင်းဝင်သာသနိကအစာအုပ်ဖြစ်ပေါ်ထွက်လာခဲ့ခြင်းဖြစ်ပါတယ်။အပြန်ဖွင့်တာမကြသေးဘူးနော်။ဟုတ်လား။အရင်ဝင်လို့ရမရဘူး။ဟမ်။ဟုတ်လား။ခုမှဝင်လို့ရ။အခုပြန်ဖွင့်လာတော့ဒါမဲ့လေအကြောင်းမျိုးမျိုးကြောင့်ပိတ်ထားကြရကနေအခုချိန်မှာတော့အများပြည်သူဝင်ရောက်ဖူးမြော်နိုင်ရန်ဖွင့်လှစ်ထားပြီဖြစ်လို့မြာဖျားရုပ်ဘွားတော်မြတ်ကြီးအပါဝင်ရှေးအောင်ဖျားအဆူဆူကိုဖူးမြော်ကြည်ညိုလို့ကုသိုလ်ပြုကျင်ကြသူများနဲ့ထူးခြားအံ့ဩဖွယ်ရာသာသနိကအဆောက်အဦတွေကိုလေ့လာနိုင်မှုဖိတ်ခေါ်လိုက်ရပါတယ်ခင်ဗျာမူလအစမဟာစေဝံကဘာဆရာတော်ဥဒုရိယနဲ့ဆရာတော်အဆက်ဆက်ကိုလည်းရှ िख ိုးဥခိုက်ပူဇော်ပါတယ်ခင်ဗျာရုပ်ထုတွေလည်းရှိခင်ဗျာဒါတော့ဘောနော်ဘက်ကတော့ငါးမယ်ပဲလားဒါမှမဟုတ်တယ်ငါးမယ်ပဲလည်းရှိတယ်ကြားလို့ပြောတာဥပမာဆက်နေတာလေဒီမှာအတွင်းပလန်ရှိတယ်ပုံမှန်ပြင်ပလန်ရှိတယ်ဟုတ်ကဲ့အဲ့ဒီမြင်းနဲ့တန်းနောက်ကလိုက်လာစောင်းတော့ကျွန်တော်ပေါ့တော့ရှာဖွေရေးသားဖတ်ကြားတင်ဆက်ပါတယ်အားပေးသူတူးချင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ